မစ္စည်းမစီးပွားရေးသတင်းတော်ဒီနှစ်ထဲမှာမြန်မာနိုင်ငံရဲ့ပြည်ပကုံသွယ်မှုမြင့်တက်လာတဲ့အတူကုံသွယ်ရေးလုံခြုံရေးပြသမှုကလည်းယခင်နှစ်နဲ့ကာလာရူနှိုင်းရှင်ရင်ကန်ဒေါ်လာတန်း100ကျော်လောက်ကိုထပ်မံမြင့်တက်နေပါတယ်နိုင်ငံရဲ့စီးပွားရေးကိုထောက်ကူပေးမဲ့ယင်းနှမြုံနယ်မှုနဲ့ပတ်သက်တဲ့ကုန်စည်တွေတင်သွင်းမှုမြင့်တက်နေလို့အခုလိုကုံသွယ်ရေးလုံခြုံပုံမှန်မြင့်တက်လာလို့တော့စီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနညွှန်ကြားမှုချုပ်ကမျိုးစည်းမကိုဖြေကြားခဲ့ပါတယ်အဲ့တော့ယင်းနှမြုံနယ်မှုများလာတာနဲ့မြဒီနိုင်ငံဖွံ့ဖြိုးတိုးတက်မှုတွေကိုယင်းနှစ်မျိုးနဲ့မှုအထောက်အကူပြုတဲ့ပစ္စည်းတွေတင်သွင်းမှုကတော့ရှိနေမှာပဲ။ဝန်ကြီးဌာနထုတ်ပြန်ချက်တည်းအရဒီနှစ်ဇူလိုင်လကုန်အထိမြန်မာနိုင်ငံရဲ့တွင်းကုန်ပမာဏစုစုပေါင်းဟာဒေါ်လာ6ဘီလီယံနီးပါးအထိရှိပြီးအဲ့ဒီပမာဏစုစုပေါင်းရဲ့85ရာခိုင်နှုန်းလောက်ကိုယင်းနှစ်မျိုးနဲ့မှုဆိုင်ရာကုန်စည်တွေနဲ့လုပ်ငန်းသုံးကုန်စည်တွေတင်သွင်းထားတာပါ။ဒါပေမဲ့တစ်ဖက်မှာပို့ကုန်တင်ပို့မှုပမာဏကဒေါ်လာ4ဘီလီယံကျော်အထိရှိပြီးယခင်နှစ်နဲ့ကာလာရူနှိုင်းရှင်18ရာခိုင်နှုန်းကမြင့်တက်လာခဲ့တာပါ။ကျွန်တော်တို့ကတစ်ဖက်သက်ကြီးဟိုတွင်းကုန်များလာပြီးတော့ပို့ကုန်နေသွားတာမဟုတ်ဘူးပို့ကုန်ကလည်းအလားတူလိုက်လျောညီထွေကျွန်တော်တို့တက်နေတယ်ပို့ကုန်တက်တဲ့ဥစ္စာဆိုလို့ရှိရင်ဒါမနစ်ကတဲ့ကျွန်တော်ခုနပြောလို့ 7.7 ဘီလီယံလောက်နီးပါးတက်တယ်တွင်းကုန်ကလည်းခုနဟိုမျိုးဟိုနိုင်ငံရဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ပြီးသွင်းနေတာဖြစ်တယ်မြန်မာနိုင်ငံဟာပြီးခဲ့တဲ့နှစ်တည်းအတွင်းတွင်းကုန်ပမာဏမြင့်တက်မှုတွေနဲ့အတူကုန်သွယ်ရေးလုံခြုံရေးမြင့်တက်ခဲ့ပြီး2016-17ဘဏ္ဍာနှစ်အတွင်းမှာလုံခြုံပြမှုဟာကန်ဒေါ်လာ5ဘီလီယံကျော်တိရှိခဲ့ပါတယ်